အားလုံးမင်္ဂလာပါဒီနေ့ဗီဒီယိုလေးကတော့ Premium Design နဲ့အမြဲထွက်ရှိနေကြ Xiaomi Civi တွေထဲမှာ performance မှာပုံမကောင်းမွန်လာတဲ့ Civi3 လေးကို unboxing လုပ်ပြီးအတူတူကြည့်မှာဖြစ်ပါတယ်ကျွန်တော် Xiaomi Civi3 အနေနဲ့မနစ်ကထွက်ခဲ့တဲ့ Civi2 တိုးတက်လာတဲ့အချက်တွေရှိပါတယ်အဓိကတိုးတက်လာတဲ့အချက်အနေနဲ့ကတော့ performance ဘိုင်းမှာ flagship level performance ပေးနိုင်တဲ့ Dimensity 8200 Ultra SoC ကိုအသုံးပြုပေးထားတာကအမိုက်ဆုံးအချက်ဖြစ်ပြီးတော့ဒီ SoC က Xiaomi နဲ့ MediaTek တို့ collaborate လုပ်ပြီးတော့ image processing ဘိုင်းကိုလည်းအထောက်အကူပေးနိုင်အောင်ဆောင်ရွက်ထားတယ်လို့သူရဲ့ site မှာအတိအကျညွှန်းထားတာကိုကျွန်တော်တို့တွေ့ရပါတယ်။ဆက်ရစွမ်းဆောင်ရည်အကောင်းဆုံးဖြစ်လာသလိုအပူစွန်းထုတ်မှုပိုင်းအတွက်လည်း 4000mm square ရှိတဲ့ stainless steel PC liquid cooling system ကိုလည်းထည့်သွင်းပေးထားပါတယ်။ display ပိုင်းအနေနဲ့ 6.55 inch AMOLED display Full HD Plus resolution 120Hz refresh rate ပေးတယ်ဆိုတော့ပါတဲ့ specification တွေဟာမနစ်ကထွက်ခဲ့တဲ့ Civi2 နဲ့အတူတူဖြစ်တယ်ဆိုပေမဲ့သူ့မှာပိုကောင်းလာတဲ့အချက်ကတော့Peak brightness အနေနဲ့1500 nit အထိရတာအလင်းရောင်တဲ့အချိန်ညပိုင်းတွေမှာဖုန်းအသုံးပြုမှုအတွက်မျက်စိထိခိုက်နိုင်မှုကိုချော့ချဖို့အတွက် PWM dimming technology ပါဝင်လာတာတွေဟာပိုကောင်းလာတဲ့အချက်ဖြစ်ပါတယ်အတန်ပိုင်းအနေနဲ့ကတော့တိုးတက်ပြောင်းလဲလာခြင်းမရှိပဲမိနစ်ကလိုပဲ mono speaker နဲ့ပဲကျွန်တော်တို့နားတော်တာဆင်ရမှာဖြစ်ပါတယ်ကင်မရာပိုင်းအနေနဲ့ကတော့တိုးတက်လာတယ်လို့ပြောလို့ရပါတယ် flagship level sensor လို့ပြောလို့ရတယ် Xiaomi 13မှာအသုံးပြုထားတဲ့ Sony IMX 800 main sensor ကိုအသုံးပြုပေးထားပြီးတော့ travel camera setup 50 megapixel main camera 8 megapixel ultra wide lens 2 megapixel macro camera နဲ့ရှေ့ဘက်ချမ်းမှာတော့ Civi2 ရောင်းကလိုပဲ32 megapixel ultra wide lens dual selfie camera နှလုံးကိုတက်ဆင်ပေးထားတာဖြစ်ပါတယ်အခုကတော့ Civi2 မှာမပါဝင်ခဲ့တဲ့ software optimization တစ်ခုဖြစ်တဲ့ Xiaomi image brain က Civi3 မှာအသုံးပြုနိုင်မှာဖြစ်ပါတယ်ဖုန်းရဲ့ big quality ဘိုင်းအနေနဲ့လည်းအတွင်ပြင်အားဖြင့် Xiaomi Civi2 လိုပဲ dual cat design ကိုအသုံးပြုပေးထားတာဖြစ်ပေမဲ့ဒီနှစ်မှာတော့ကမ္ဘာကျော် fashion design ဖွဲ့စည်းတစ်ခုဖြစ်တဲ့ WGSN အဖွဲ့အစည်းနဲ့ collaborate လုပ်ပြီးတော့လူငယ်တွေအကြိုက်မဲ့အယောင်တွေကိုမှအခြေခံပြီးတော့ဒါအားလုံးမြင်တဲ့အတိုင်း two-tone color design လေးတွေနဲ့ထွက်လာတာဟာတော်တော်ကိုဆွဲဆောင်မှုအပြည့်ကြီးတဲ့အနေအထားမှာရှိတယ်။ဖုန်းရဲ့အထူအနေနဲ့ကတော့ 7.56mm ရှိပြီးအလေးချိန်အနေနဲ့ 183.5 gram အလေးပါတယ်။ဒါကတော့ Civi2 ထက်နည်းနည်းလေးပိုထူသွားပြီးတော့ပိုလေးသွားတယ်လို့ပြောလို့ရတယ်ပေမဲ့သူဒီဇိုင်းအသားနာကတော်တော်လှလာတယ်။ battery ဘိုင်း charging ဘိုင်းအနေနဲ့ကတော့ဘာမှတိုးတက်ပြောင်းလဲလာခြင်းမရှိဘဲနဲ့4500 mAh 67W charging ဆိုတာမနစ်က Civi2 တိုင်းပဲကျွန်တော်တို့အသုံးပြုနိုင်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အနေနဲ့ Apple Mirror ဈေးကွက်မှာဒီဇိုင်းလှတဲ့ဆိုရုံတွေမကတော့ပဲ performance ဘိုင်းပါကျန်းလာတဲ့ Civi3 လေးကို unboxing လုပ်ပြီးအတူတူကြည့်လိုက်ရအောင်ပါXiaomi Civi3 ပါ RAM 2256ကို10သိန်းဝန်းကျင်နဲ့ဝယ်ယူရရှိနေနိုင်ပါပြီဘာတွေပါလဲကြည့်အောင်0.7 လောက်ထူရှိတဲ့ silicon, thin ejector, Type C ဂျို 67W charging ကောင်းလေးပါပါမယ် Xiaomi Civi3 လေးရဲ့ back cover design အသားနာပါရှင်းတော့ glass back ကိုအသုံးပြုပေးထားပြီးတော့ frame အနေနဲ့ကတော့ကျွန်တော် aluminum frame ကိုပဲအသုံးပြုပေးထားတာဖြစ်ပါတယ်ဖုန်းရဲ့အထူအနေနဲ့ဆိုရင်တော့ 7.56mm ပဲရှိပြီးတော့အလေးချိန်အနေနဲ့ 183.5 gram ပဲလေးတယ်ပေါ့ဒါပေမဲ့ဒီကောင်ကမနစ်ကထွက်ခဲ့တဲ့ Civi2 ထက်တော့ဒါနည်းနည်းလေးပို့ပြီးတော့လေးတယ်နည်းနည်းလေးပို့ပြီးတော့ထူတယ်ဆိုတဲ့အနေအထားမှာရှိတယ်ဖုန်းတစ်လုံးပုံမှန်အခြားဖုန်းတွေနဲ့ရှင်တော့ဒါပပယာကန်ရတဲ့ဖုန်းတစ်လုံးအနေနဲ့ပဲရှိတယ်ဒီ design အသားနာကိုကျွန်တော်တို့ကဘာကျော် WGSN fashion design အဖွဲ့အစည်းနဲ့ collaborate လုပ်ပြီးတော့ Xiaomi ကထုတ်ထားတယ်လူငယ်တွေကြားမှာရေပန်းစားတဲ့အယောင်တွေကိုအခြေခံပြီးတော့ထုတ်ထားတယ်ညွှန်းထားတယ်သူ့ရဲ့ site မှာလည်းအဲ့တော့နောက်ထပ်ဒီ design ပိုင်းကိုအသေးစိတ်လှုပ်ထားတဲ့နေရာတခုကကျွန်တော်ဒီမှာမြင်တွေ့တဲ့ camera ring လေးကိုတိကျကျွန်တော်ကြည့်လိုက်ကျွန်တော်ဒီ camera ring တွေမှာကျွန်တော်ဒီနာရီတွေမှာတွေ့ရတဲ့တန်ဖိုးရှိနာရီမှာတွေ့ရတဲ့ texture design ပုံစံလေးကိုဒီ ring မှာတိကျအနုစိတ်ထည့်ပေးထားတာကိုတွေ့ရတယ်ကျွန်တော်ဒီမှာတော့ကျွန်တော်တို့ flash မီလေးပါတယ်ပေါ့ camera setup အနေနဲ့ကတော့ travel camera setup ဖြစ်ပြီးတော့50 megapixel main camera 8 megapixel ultra wide lens 2 megapixel macro camera တို့ပါဝင်ပါတယ်ဒါပေမဲ့တစ်ချက်ပြောစရာရှိတာသူ့ရဲ့ main camera 50 megapixel camera ဟာဆိုရင် Xiaomi 13မှာအသုံးပြုပေးထားတဲ့ Sony IMX 800ကိုထည့်သွင်းပေးထားတာဟာပိုမိုက်လာတဲ့အချက်တစ်ခုဖြစ်ပါတယ်ရှေ့ကတော့မနစ်ကလိုပဲကျွန်တော်တို့32 megapixel selfie camera နှလုံးထည့်ပေးထားတယ်ပေါ့ဒါ ultra wide lens တွေရိုက်လို့ရတာဟုတ်ဆို0.6 0.8 ဆိုတဲ့အနေအထားထိမနစ်က Civi2 လိုပဲကျွန်တော်တို့
ရိုက်လို့ရမယ်အနေထားမှာရှိပါတယ်တော့ဖုန်းရဲ့အပေါ်ဘက်ချမ်းမှာတော့ IR Blaster Dolby Atmos ဆိုတဲ့စာလေးပါမယ်ဒီဘက်မှာတော့ဒါ mic လေးတစ်လုံးပါမယ်ပေါ့ဘေးဘက်ချမ်းမှာတော့ volume up down power button အောက်ဘက်ချမ်းမှာတော့ speaker ပါမယ် type C port ပါမယ် mic ပါမယ်Sin injector ပေါ်လေးပါမယ်ပေါ့ဒီဘက်ပြီးမှတော့ကျွန်တော်လုံးဝဖြောင်းအနေထားတိုင်းပဲပေါ့နောက်ဘက်ချမ်းကကျွန်တော် glass finish ဖြစ်တာနဲ့အညီနည်းနည်းလေးတော့ကျွန်တော်တို့လက်ရထင်ချင်တယ်နည်းနည်းကြီးများမယ်ဟိဆိုရင်တော့တကယ်လို့ဒီ camera back cycle ကြီးကအလေတဲတဲမှာဆိုရင်တော့ပို့ပြီးတော့ center ကျလိုက်ရင်တော့ပို့လှမယ်လို့ခံစားရတယ်ကျွန်တော် camera back ကတော့မဆိုးစလောက်လေးတော့ထွက်တယ်နော်ကျွန်တော်ဒီမှာမြင်နေတာရောနော်နည်းနည်းလေးတော့ထွက်ချင်ပါတယ်ကျွန်တော် display ပိုင်းအနေနဲ့ကတော့မိနစ်ကလိုပဲ 6.55 inch AMOLED display 120Hz refresh rate support ပေးတာမှန်ပေမဲ့အခုပိုကောင်းလာတာကကျတော့ peak brightness အနေနဲ့1500 nit ရတာ color showing အနေနဲ့ဆိုရင်ကျွန်တော်12 bit 68 billion color showing ပြနိုင်တာပိုတိုးတက်လာတဲ့အချက်လို့ပြောလို့ရတယ်နောက်ပြီးတော့အလင်းရောင်နေတဲ့အချိန်မှာအကောင်းဆုံးအသုံးပြုနိုင်မှုအတွက်လည်း PWM dimming technology ကိုလည်းထည့်ပေးထားပါတယ် designအနေထားကလည်း CV2 တော့ကတော့အတိုင်းပဲကျွန်တော်တို့ dual cap ပေါ့နော်ရှေးနောက် dual cap အနေနဲ့အသုံးပြုရမှာဖြစ်ပြီးတော့ဒါ one hand ကောင်းကောင်းကင်ပြီးတော့သုံးလို့ရတဲ့အနေထားမှာရှိတယ်ကျွန်တော်တို့တော်တော်သဘောကျတယ်ပေါ့ fingerprint အနေနဲ့လည်း under display fingerprint လေးကိုပဲပြန်လည်ထည့်သွင်းပေးထားပါတယ်ကျွန်တော်အယောင်ကာလာအနေထားတော့အထွေထူးပြောစရာမလိုအောင်ကောင်းတယ်ပေါ့နော်ကျွန်တော်ဒီမမြင်တဲ့အတိုင်းပဲပေါ့နော်peak brightness က lane ထိန်နေအောင်ကျွန်တော်တို့ကြည့်ရှုနိုင်မှာဖြစ်တယ်ပေါ့နော်အဲ့တော့ display ပိုင်းအနေနဲ့တော့ကျွန်တော်တို့ပြီးတော့မှအသေးစိတ်ပြန်ကြည့်မယ်ပါတဲ့ specification တွေကိုပြချင်ပါတယ်ကျွန်တော်တို့ Xiaomi Civi 3ပါ RAM 256ပေါ့ကျွန်တော်လောလောဆယ်10သိန်းဝန်းကျင်နဲ့ဝယ်လို့ရနေပြီနောက် Octa Core 3.1 GHz ဆိုတော့ Dimensity 8200 Ultra ကိုအသုံးပေးထားတာပါ Android version 13 MIUI 14ပေါ့တခါတည်းနောက် refresh rate လည်းကျွန်တော်တို့ပြပေးပါမယ်ကျွန်တော် refresh rate ကတော့ adaptive လို့ပြောလို့ရတယ်ပေါ့နော် customer ထားတဲ့ height ဆိုရင်တော့ကျွန်တော်တို့16 120Hz 19တော့မပါဘူး16နဲ့ 120Hz ပဲကျွန်တော်တို့ပြောင်းလဲပြီးတော့အသုံးပြုလို့ရမယ်ဒါ default မှာထားရင်တော့အလိုလျောက်ကျွန်တော်တို့ချိန်ကြီးပေးမှာဖြစ်ပါတယ် AMOLED display ဖြစ်တာနဲ့အညီ always on display ကိုလည်းကျွန်တော်တို့အသုံးပြုနိုင်မှာဖြစ်ပါတယ် always on display ကတော့ Xiaomi Civi ဖြစ်တာနဲ့အညီကျွန်တော်တို့10 second ပဲမဟုတ်တော့ဘူးเนาะ always ထားတဲ့ height ဆိုရင်တော့အမြဲတမ်းကျွန်တော်တို့အသုံးပြုနိုင်ပါတယ်ပေါ့เนาะပိတ်ထားတယ်ပုံမှန်ဆိုရင်ကကျွန်တော်တို့ကဒီ always on display ကဒါ10 second ပဲလာတာပေါ့နော်ဒီကောင်မှာတော့ကျွန်တော်တို့ always အမြဲတမ်းဖွင့်ပြီးတော့ always on display ကိုအသုံးပြုနိုင်ပါတယ်ကဲဟုတ်ပြီနော် under display fingerprint ကလည်းကျွန်တော်မြင်နေတိုင်းပဲเนาะတော်တော်မြင်နေနောက်တစ်ခုအနေနဲ့ကကျွန်တော် Google service ပေါ့ Google service ကတော့ကျွန်တော်ပူစရာမလိုဘူးဒီ Xiaomi Civi ကအများသောအားဖြင့် basic Google service ပါတယ် account and setting ကိုဝင်ဒီပဲ basic Google service ကိုကျွန်တော်တို့ on ပြီးတော့ဒါ Google service တွေကိုကျွန်တော်တို့ထည့်သွင်းပြီးတော့အသုံးပြုနိုင်ပါတယ်အလွယ်တကူအသုံးပြုနိုင်ပါတယ်ကျွန်တော်တို့ basic Google service ဖွင့်ပြီးရင်တော့ဒီ gadget ထဲကိုသွား gadget ထဲကိုဝင်ပြီးရင်တော့ကျွန်တော်တို့ဒီဘက်မှာကျွန်တော် GOO Google PLA1 Google Play ဆိုပြီးတော့တစ်ချက်ရိုက်ရှာလိုက်ရိုက်ချရင်ဒီမှာတော့ Google Play Store update ဆိုတာတွေ့ပါလိမ့်မယ်အဲ့ဒါလေးကို update လုပ်လိုက်ပြီဆိုတာ ਨੇ ကျွန်တော်တို့Play Store ကိုအလွယ်တကူအသုံးပြုနိုင်ပြီဖြစ်ပါတယ်နောက်တော့ကျွန်တော်တို့ Google Service တုံးလို့ရပြီပေါ့နော်ကိုအသုံးပြုခြင်းတွေဟာကိုဆွဲခြင်းတွေဟာလည်းတခါတည်းကျွန်တော်တို့ဆွဲခဲ့လို့ရပါပြီကျွန်တော်ဒီမှာ graphic setting တွေဘယ်လောက်ရခြင်းတုံးသိချင်တာဖြစ်တဲ့အတွက်နည်းနည်းလေးကျွန်တော် shock ဆွဲလိုက်အောင်ပေါ့နော်အဲ့တော့ကျွန်တော်တို့ camera ပေါ့ camera ကတော့နောက်ရက်တွေမှာတော့ကျွန်တော်တို့တီးတဲ့တေချာဆန်းပေးမယ်ဒီနေ့ကတော့ကျွန်တော်တို့အမြည်ပေါ့ဗျာဒီ Xiaomi Civi series ကအားလုံးသိတဲ့အတိုင်းပဲ selfie camera မှာဆိုရင်လည်းကျွန်တော်တို့ကအဓိကဒီမဲ့မီးတွေပါတယ်ပေါ့နော်မီးတွေပြလိုက်အောင်မယ်ရင်တော့เนาะဒါကျွန်တော်တို့မီးတွေလေးလုံးပေါ့ LED မီးလေးလုံးပါတယ်အဲ့ဒါကိုမှကျွန်တော်တို့စိတ်ကြိုက် color tone တွေပြောင်းလို့ရသေးတယ်ပေါ့နော်ဒီမီးကိုမှမီးရောင်ကိုကျွန်တော် temperature ဘယ်လောက်ထားခြင်းတော့เนาะကျွန်တော်တို့ loop လုပ်ချင်တာလား temperature ကိုမှ candle เนาะ brightness ဒါစိတ်ကြိုက်ကျွန်တော်တို့ဒီ temperature tone တွေကိုစော့ပြီးတော့သူ့ရဲ့အလင်းရောင်ကိုပြောင်းပြီးတော့ကစားလို့ရတယ်။ဒီမှာတော့ကျွန်တော်15 megapixel main camera panorama mode short frame slow motion timeless နောက်ကျွန်တော် sticker avatar AI watermark long exposure pocket camera ဆိုပြီးပါတယ်နောက် night mode portrait photo video document pro mode ပါတယ် pro mode မှာကျွန်တော်တို့ဒါပြင်လို့ရတဲ့feature တွေပါတယ်နောက် document scan video ကတော့ကျွန်တော်တို့ selfie camera ရော main camera ရောမှာ 4K ထိရိုက်လို့ရတယ်လို့ဆိုထားတယ်အဲ့တော့ဒီမှာကျွန်တော် 4K ပေါ့နော် main camera 4K နဲ့ရိုက်လို့ရတယ် selfie မှာလည်းကျွန်တော်တစ်ချက်ပြပေးမယ်ပေါ့နော် selfie မှာဆိုရင်လည်းကျွန်တော်တို့ resolution ကကျွန်တော်တို့ 4K ထိရိုက်လို့ရပါတယ် 4K 30 fps အဲ့ဒါတော့ကျွန်တော်တို့မိုက်တယ်ကျွန်တော်တို့ဒီမှာမြင်နေတဲ့အတိုင်းပဲပေါ့နော်ကျွန်တော် beautify makeup filter အားလုံးကကျွန်တော်တို့ပါပြီးသားအခုကတော့ကျွန်တော်တို့unboxing လုပ်တဲ့အချိန်ပဲဖြစ်လို့တေချာတော့ကျွန်တော်တို့မပြလိုက်တော့ဘူးပေါ့နော်
နောက်ရတော့ကျွန်တော်တို့ CV2 လုံးဝလို့ပဲအသေးချာပြန်ဆန်းပေးမယ်ကျွန်တော်တို့ CV series ရဲ့ထုံးစံတိုင်း saturation ကောင်းကောင်းနဲ့ calibration လုပ်နိုင်တဲ့ပုံရိပ်လေးတွေတော့ထွက်တယ်ပုံအသေးစိတ်ကတော့ကျွန်တော်တို့နောက်ရက်မှာကင်မရာနဲ့ပတ်သက်ပြီးဆန်းပြီးတော့ဗီဒီယိုတင်ပေးပါမယ် selfie ကလည်းကျွန်တော်ထုံးစံတိုင်းပဲပေါ့နော်ဒါကတော့ကျွန်တော်တို့ selfie ပုံရိပ်တွေပါအဲ့တော့ကင်မရာဘိုင်းအနေနဲ့တော့ဒါကျွန်တော်ဘာမှတော့ထွေထူးပြောကြမလို့တော်တော်ကောင်းကောင်းရိုက်လို့ရတဲ့အထက်မှာပါတဲ့ဖုန်းဆိုတာအထူးတလဲကြော်ညာစရာမလိုတော့ပါဘူးပေါ့နော်ဒါကကျွန်တော် CV3 မှာ Mobile Legend ကိုစော့ရင်ရမယ့် graphic setting မှာလောတဲ့အနေထားတော့ refresh rate high graphic လည်း high ပဲပွင့်သေးတယ်ပေါ့နော်ကျွန်တော် ultra တော့မရသေးပါဘူးဒါတော့ကျွန်တော်တို့ CV3 မှာရနိုင်မယ့် patch ရဲ့ graphic setting မှာ16 fps ကတော့တည်ကြတယ်ပေါ့နော်90 fps ကတော့သူ့ပါတဲ့ SoC က support ပေးတယ်ပေါ့နော်မပွင့်တာဟိုနဲ့ဆိုင်တာပေါ့10 cent နဲ့ပဲပြောအောင်ပေါ့နော်ကျွန်တော် Ultra HD ပွင့်မယ် Smooth Extreme ပေါ့နော်အဲ့တော့ Smooth 16 fps တော့ကောင်းကောင်းကျွန်တော်တို့ဆော့လို့ရမယ် Sensitivity ကတော့ကျွန်တော်တို့ကြုံတော့ကတော့ဝင်ပြီးဆန်းပေးမယ်ဒါပေမဲ့ဒီဈေးဝန်းကျင်ရှိတဲ့ဖုန်းတစ်လုံးအနေနဲ့ကတော့ဂျာရီကိုပေါ့မပေါ့ကတော့ပြောစရာမလိုပေါ့တယ်ပေါ့90 fps ကတော့နောက်များတော့8200 Ultra ဆိုတော့ပွင့်ကျင်လဲပွင့်ကောင်းပွင့်လာနိုင်ပါတယ်ပေါ့ပါတယ်ပေါ့နော်အဲ့တော့အထွေထူးကျွန်တော်တို့ဘာမှတော့သိပြောစရာမလိုပါဘူးဒါကတော့အဲ့တော့ရုပ်ထွက်ကတော့ကျွန်တော်တို့ CV3 ရဲ့အကောင်းဆုံးတိုးတက်လာတဲ့အချက်ထဲမှာရုပ်ပိုင်းဆိုင်ရာပေါ့နော်ရုပ်ထွက်ပိုင်းဆိုင်ရာကတော့ပို့ပြီးတော့သူ့ရဲ့ဒီ color showing တွေကလည်းပိုကောင်းလာတယ်နောက် peak brightness နေလေကျွန်တော်တို့အများကြီးရတာဖြစ်တဲ့အတွက်ကတော့ရုပ်ထွက်ပိုင်းကလည်းဒီ CV2 ထက် CV3 မှာပို့ပြီးတော့စိတ်ကြည်နေစီမဲ့ရုပ်ထွက် quality ကိုကျွန်တော်ခံစားရမှာပါအဲ့တော့ကျွန်တော်တို့ multimedia ခံစားဖို့အတွက် Dispaly ကတော့ share ပဲ speaker ကတော့စိတ်ဝမ်းနည်းစရာကောင်းတာ mono speaker နဲ့ပဲလာတယ်ပေါ့အတန်ကလေဒါကျွန်တော်တို့ CV2 လုံးက speaker အတန်တော့ပဲပေါ့နော်ရုပ်ထွက်ပိုင်းကတော့တိတိတတ်တာပို့ပြီးတော့ညင်ညော color production တွေကောင်းတယ်နောက် peak brightness များတာဖြစ်တဲ့အတွက်ကျွန်တော်တို့ဒါဘာတင်ထားအောင်နော်ကျွန်တော်တို့ brightness ကဘာမှမတင်ထားလိမ့်မယ်တင်လိုက်နေဟိဆိုရင်ဒီမျိုးကိုမြင်ရမှာပေါ့နော်ထားပါပြောပါကြည့်ပါနောက်ထပ်ကကျွန်တော် Dolby Vision ပါတယ်ဗျာ Dolby Vision ပါတာဖြစ်တဲ့အတွက်ဒီ style နေထားပြီးတော့ကျွန်တော်ကြည့်လို့ရတယ်ဗျာHDR နဲ့ဒါကျွန်တော်ကြည့်ရတော့ဒီမှာ original vibrant နောက်ဒါအဖြူမဲပြောင်းပေးခြင်းနဲ့ဟိဆိုလဲကျွန်တော်တို့ black and white ပြောင်းပြီးတော့ဒါအဖြူမဲကြည့်လို့ရတယ်ပေါ့နော်အဲ့တော့ original တိုင်းကြည့်ခြင်းနဲ့ original ဒီမှာ HDR ဆိုလဲ HDR ဒါကျွန်တော် Dolby Vision ပါတဲ့အတွက်ပါ Dolby Atmos ကတော့အတန်ပေါ့ဗျာဒီကျွန်တော် Dolby Atmos ပါတာအတွက် sound equalizing တွေလုပ်လို့ရတယ်ပေါ့နော်ဒါ Dolby Atmos ပါနှစ်ခုလုံး support ပေးပါတယ်ကျွန်တော် okay ပါเนาะဒါကတော့ကျွန်တော်ဒါ CV3 လေးရဲ့ရုပ်ထွက် color design အနေထားကိုမြင်တွေ့ခဲ့ရပြပါတယ်လုံးဝစိတ်ကြည်နံမှုအပြည့်ပေးမဲ့ display လို့ပြောလို့ရပါတယ်ဒီဈေးဝန်းကျင်မှာတော့ mirroring နဲ့မှာเนาะတော်တော်အဆင်ပြေလို့ပြောလို့ရတယ်အတန်နားထောင်အတန်ကတော့ကျွန်တော် GSM Arena မှာတော့အားလုံးသိတဲ့အတိုင်း dual speaker stereo speaker လို့ရေးထားတယ်တကယ်တမ်းအပြင်မှာတော့ကျွန်တော်တို့ speaker တစ်လုံးပဲပါတယ်ပေါ့เนาะဒီမဲ့ down firing speaker တစ်ပဲပါမယ်ဟိုကလည်းအတန်မထွက်ပါဘူးနော် speaker တစ်လုံးပါပဲအဲ့တော့အတန်အနေထားတော့တိတ်ပြီးတော့အရင်မတိုးတက်လာဘူးပဲပြောရမယ်ရခင် CV2 လုံးကလိုပဲအတန်ကိုကျွန်တော်ခံစားရမှာပါ
ဒါပဲပေါ့နော်ဒါကတော့ကျွန်တော်တို့ CV3 လေးရဲ့အတန်ပဲပေါ့နော်အဲ့တော့အားလုံးခုလောက်ဆိုတော့ကျွန်တော်တို့အချမ်းအဖြစ်တော့ unboxing ဒါ first impression လုပ်တဲ့အချိန်မှာမြင်တွေ့ခဲ့ပြီလို့ထင်ပါတယ်အဲ့တော့ကျွန်တော်တို့ဒီနေ့ CV3 လေးကို unboxing လုပ်ပြီးတော့ first impression အနေနဲ့ပြောပြရရင်ဒီဇိုင်းပိုင်း big quality ကတော့တော်တော်ကြီးကိုပို့ပြီးတော့လှရဲဆိုတဲ့ခံစားချက်ကိုရတယ်တော်တော်လေးမိုက်လာတာတွေ့ရတယ်အဓိကတော့ဒီ camera band ကြီးကဒီဘက်ကြီးအရင်ကတ်နေရတော့တိတ်တော့မမိုက်ဘူးအလေတက်တဲ့ဆိုတော့ပို့လှတယ်ဒါပေမဲ့ तू ကဒီ design မှာအနုစိတ်ဆိုတဲ့နေရာမှာတော့ကျွန်တော်ရှိမှလည်းပြခဲ့ပါတယ်ပေါ့နော်ဒီကျွန်တော် camera ring လေးတွေကိုတေချာတက်ချာလေးတွေအသေးစိတ်လုပ်ပြီးထားတာတော့တက်တက်ရဲ့ design ပိုင်းကို view site ထားလို့ပြောလို့ရဆိုဒါ cap screen phone နေ performance ကောင်းနဲ့အသုံးပြုလို့ရတဲ့နောက်ထပ် dual cap phone တစ်လုံးလို့ပြောလို့ရတယ်ပါဝင်တဲ့ SoC Dimensity 8200 Ultra ကဒါအကျဉ်းစား performance ကိုပေးနိုင်တယ် flagship level နီးပါးကျန်းနေပေါ့နော် display ဘိုင်းက CV2 တက်ပို့တိုးတက်လာတယ်speaker ဘိုင်းကတော့အားလုံးသိတဲ့အတိုင်းပဲ CV2 နဲ့ CV3 မှာကအတန်ဘိုင်းအနေနဲ့ကအတူတူလောက်အနေထားမှာပဲရှိတယ်ရုပ်ထွက်ဘိုင်း camera ဘိုင်းကလည်း Paris ဒီ hardware specification တွေကိုကြည့်လိုက်မယ်ဟိဆိုရင်သိတာကဒီ CV3 မှာတုံးထားတဲ့ Sony IMX800 sensor က Xiaomi 13နဲ့အတူတူပဲဖြစ်တော့ camera ဘိုင်းတိုးတက်လာတယ်လို့တော့ပြောလို့ရတယ်အပြင်မှာရိုက်တဲ့ပုံရိပ်အရေးသွေးတွေကတော့ကျွန်တော်တို့ပြန်ပြီးတော့ပြပေးမယ် battery နေတဲ့charging ဘိုင်းကတော့ဒီ Xiaomi Civi 2လောက်လာပဲ battery 4500ဟိုမှာဒါ67 watt ဆိုတော့အားလုံး battery ဘိုင်းအနေနဲ့ကတော့ဘာမှပြောင်းလဲခြင်းမရှိဘူးအတူတူပဲလို့ပြောလို့ရတယ်နည်းနည်းလေးbig quality မှာနည်းနည်းပြောစရာရှိတာဒီကောင်ကနည်းနည်းလေးတော့မဆိုးသလောက်လေးပို့ထူပြီးတော့နည်းနည်းလေးပို့လေးတယ်ပေါ့နော် CV2 တက်ဆိုင်ရင်တော့ CV2 ထက်ပိုကောင်းတဲ့ performance ကတော့ CV3 မှာပါတာသိကြတယ်နောက် display ဘိုင်းနဲ့ပိုကောင်းမယ် speaker ကတော့အတူတူပဲဆိုတဲ့အနေထားမှာပဲရှိတယ်လို့ပြောရင်းနဲ့ကျွန်တော်တို့ဒီနေ့ unboxing လေးကိုဒီမှာနေအဆုံးသတ်ပါမယ်အားလုံးဘိုင်းဘိုင်ပါခင်ဗျာ